ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။ຫນွေဦးသတင်းများကဏ္ဍမှကြေဆိုလိုက်ပါရစေ။မိတ်ဆွေတို့အနေနဲ့ຫນွေဦးသတင်းများကိုစင်စစ်မှတ်ပြကြည့်ကြည့်နိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့ယေစုသားသမီးများကရေပေါ်စီတွေလားတီတော်လန်ရေးကအပြားရှူးသွားပြီလားအခြေအနေများပြောမည်တဲ့ပြောပြပါပြီ PDF တောင်းတာမောင်တို့ညမင်္ဂလာပါရှင်အခုအကြောင်းအရာနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါအောင်ရှင်တော်စားစွကြည်အမေစုပါနော်အမေစုမွေးနေ့ရောက်တော့မှာပဲအမေစုသတိရပါတယ်လွမ်းပါတယ်အမေစုကျမ်းမာပါစေချမ်းသာပါစေဆိုပြီးတော့ post တွေကောက်တင်ကြပါနော်တကယ်ကြတော့အိမ်ထဲရင်မဲအိမ်ထဲရင်မဲလက်သုံးချောင်းပြတဲ့လူနဲ့အိမ်ထဲရင်မဲဟိုအိမ်ထဲရင်မဲဟိုကဖြစ်တဲ့လူနဲ့ပါနော်ကျွန်တော်ကတော့ကျွန်တော်ဘာကြောင့်မတင်လဲကျွန်တော်ကတော့မတင်ဘူး။ဘာကြောင့်မတင်လဲဆိုတော့ကျွန်တော်ကနှလုံးသားထဲမှာထည့်ထားပြီးသား။တင်စရာမလိုလိုင်းမော်တင်ပြီးတော့သူများမြင်အောင်ပြရမှာ။တော်လိုင်းရေးလောက်တာမဟုတ်ဘူး။လိုင်းမော်တင်ပြီးသူများမြင်အောင်ပြရမှာ။ဟိုအမေစုကိုချစ်ပါတယ်။အဲမျက်နှိုးပါတယ်တမိုးထားပါတယ်လုံးမမဟုတ်ဘူး။ကျွန်တော်လည်းကျွန်တော်နိုင်ရဝန်ထမ်းခဲ့တာအကုန်လုံးကအသက်တွေပေးပြီးကျွန်တော်တို့အခုချိန်ကြီးရက်တည်နေရပါနော်။ဒီလိုလိုမျိုးလိုင်းတင်မှဟိုဟာဖြစ်မှာမဟုတ်ဘူးအခုကပါလေကျွန်တော်တော့ဟိုစိတ်မဆိုးပါဘူးဟိုဟာကျွန်တော်လာပြောတဲ့အကိုလည်းစိတ်မဆိုးပါဘာသောသူကလည်းသူ့တိုင်းပဲသူပြောရလေဘာသောကျွန်တော်တို့ကရေပေါ်တည်မဟုတ်ဘူးလိုင်းမော်တက်ပြီးတော့ဝမ်းနဲ့ကြည်ခွဲပြမှလမ်းမော်တက်ပြီးတော့ဟိုဟာဖြစ်ပြမှမဟုတ်ဘူးโอ้ยินเนี่ยကျွန်တော်တို့ကနှလုံးသားထဲမှာရှိပြီးသားရှိတာပြီးသားနှလုံးသားထဲမှာအမေစုဆိုတာခါလေးရှိကြပြီးသားเนาะအမေစုမှမဟုတ်ပါဘူးကျွန်တော်တို့အခုကျွန်တော်တို့တိုက်ပွဲဝင်နေရလဲအမေစုတွက်လဲမဟုတ်ဘူးအမေစုကလည်းသူလုံနေရလဲသူတွက်လဲမဟုတ်ဘူးเนาะကျွန်တော်အလုပ်နေတာပြည်သူတွေတွက်ပဲပြည်သူတွေတွက်လုပ်နေတာပြည်သူအတွက်ပဲဟိုဖြစ်ကနေပြည်သူတွက်ပဲလုပ်နေတာဆိုတော့အခုကဘာလဲဆိုတော့အာမျက်စိထဲမှာရှုပ်ရှက်ခတ်နေရပဲအမေစုကျမ်းမာပါသည်အမေစုချမ်းသာပါသည်အဲ့ဒါရေပေါ်စီတက်တက်ပဲရေပေါ်စီတက်တက်ပဲရေပေါ်စီတက်တက်ပဲเนาะတော်လိုင်းရေးမှာရေပေါ်စီတွေအများကြီးတယ်အဲ့ဒါကြောင့်မို့လဲတော်လိုင်းရေးကတဖြည်းဖြည်းနဲ့အဖျားရှူးရှူးလာအကြီးပေါ်တည်ကြောက်မယ်ဖျားရှူလာဘာမှလည်းဟုတ်တယ်လည်းမဟုတ်ဘူးရှောက်ပြီးတော့ဟိုသူများရောင်လို့လိုက်ရောင်တော်လန်ရေးလက်သုံးချောင်းထောင်သူများရောင်လို့လက်သုံးချောင်းလိုက်ထောင်သူများထောင်လို့လိုက်ထောင်လူများလို့ဟမ်တကယ်အသက်နဲ့ရင်ရမယ်ဘဝတွေနဲ့ရင်ရမယ်ဆိုတော့ဟိုအိမ်ကမိမရှိလို့ကလေးကရှိလို့မိသားစုကရှိလို့အမေကအသက်ကြီးလို့အဖေကအသက်ကြီးလို့တကယ်ဘဝရင်ရတော့မယ်ဆိုရင်ဘယ်သူမှမရင်ရကြဘူးဟိုဘာလဲဟိုတော်လန်ဟိုတော်လန်ရဲ့အကြောင်းမှလားမသိဘူးဘာဖြစ်မှညာဖြစ်မှလည်းပြောနေကြဟုတ်လားအပူတွေရှောက်ပြီးလုံနေအပူတွေလုတ်အပူလုတ်တွေလုတ်တာလားဟုတ်ဘာမှထင်ပေါ်စရာမလိုကြော်ကြားစရာမလိုနော်တကယ်လုတ်တယ်ဆိုရင်တကယ်လက်တွေ့လုံမှအဆင်ပြေတာလက်တွေ့မဟုတ်လို့ပဲနဲ့ဟိုကိုလည်းလက်တွေ့မလုပ်ဘဲနဲ့ဘယ်လိုပြောရမလဲရေပေါ်တည်တက်တက်ဆိုရင်အဆင်မပြေဘူးနော်တိအောင်ပြောပြလိုက်တာဆပ်ပေါ်ရေလုံမနေနဲ့နော်ကျွန်တော်မတင်လို့ကျွန်တော်မေစုမထောက်ကန်တာလည်းမဟုတ်ဘူးနော်ကျွန်တော်တို့အခုဒီလိုလာတာလည်းအဲဒီလိုမျိုးတော်လည်းရေးလာလောက်တာဒီတော်တဲ့ဝင်ပြီးတော့လက်နဲ့ကင်တပ်ပေါ်ဝင်နေရလည်းပဲမေစုကြောင့်မဟုတ်ဘူးကျွန်တော်တို့လုပ်နေတာပြည်သူ့အတွက်နော်ပြည်သူ့အတွက်နဲ့လုပ်နေတာပြည်သူ့အတွက်နဲ့လုပ်နေတာဒါကြောင့်မလို့ကျွန်တော်ကလေပြက်ပြက်ပဲခက်ပြက်ပြက်ပဲကျွန်တော်စကားပြောရင်ရိုင်းရင်လည်းရိုင်းမယ်ကောင်းရင်လည်းကောင်းမယ်ကျွန်တော်ကောင်းမှမပြောတတ်ဘူးနည်းနည်းရိုင်းတတ်တယ်
ကျွန်တော်နည်းနည်းရိုင်းတယ်တိခံပြီးပေါင်းကြပါနော်အဲကျွန်တော်အရင်ရိုင်းတယ်တစ်စက်ကလည်းအရင်ဆိုးတယ်အပေါက်ဆိုးတယ်အဲအပေါက်ဆိုးတဲ့လူတွေတိုင်းမှာတော့အပေါက်ဆိုးတဲ့လူတွေတိုင်းမှာတော့စစ်မှန်တဲ့နှလုံးသားရှိကြတယ်အပေါက်ဆိုးတဲ့လူတွေကစကလုံးချူချူလေးနဲ့နောက်ကြောတာနဲ့ထူဝါတဲ့လူတွေအများကြီးပဲဟမ်ဒေါန်ဆန်းစွကြည်ဘေးနာမှာအရင်နေဝါကြတယ်စကလုံးချူချူလေးနဲ့ဟမ်ဒေါန်ဆန်းစွကြည်ကောင်းစားတဲ့ချိန်တော့အဖာရပြီးကတ်နေကြတဲ့ဟာကြီးဟမ်ဒေါန်ဆန်းစွကြည်ခုဒီလူမျိုးချုံအောင်ခံလိုက်ရလဲကြောင်းချက်ချင်းဘက်ကူဝါတဲ့ဟာကြီးဟမ်အဲ့လိုလူတွေလည်းတပုံကြီးတွေ့ခဲ့တယ်တွေ့လည်းတွေ့နေရပဲအဲ့နောက်ပြီးတော့ဟိုဒီ2021မှာလက်သုံးချောင်းနေအများကြီးထောင်ရတယ်2021မှာလက်သုံးချောင်းနေအများကြီးထောင်ရတယ်ဘယ်လိုထောင်ရလဲဆိုတော့2021မှာဘယ်လိုပြောမလဲအတူသူတို့ပဲဟိုကလောက်တလူလူဟမ်အများကြီးပဲတည်ရဲတလူလူရှင်ရဲတလူလူနဲ့ညာလိုက်တာမှာပေါ်ချက်ဥစုပစပဲနော်ဥစုပစပဲအပြင်ဟုတ်လားအမေကြီးတရားမှလည်းမဟုတ်ဘူး I don't know ပြစ်ခတ်မှုတွေအသက်တွေရင်းနှီးမှုတွေမရှိဘူးလေဟမ်မုတ်ကျွေးတယ်မုတ်ကျွေးလို့မုတ်ကျွေးလို့မုတ်ကျွေးလို့အမလေးနောက်ပြီးတော့ဟိုဟာအလကားစားလို့ဗာလဲဟိုဒီအိမ်မှာထမင်းချက်စရာမလိုဘူးလေနော်အိမ်မှာထမင်းချက်စရာမလိုဒီအပြင်လက်သုံးချောင်းထောင်ပြီးတော့အာလမ်းမမလျှောက်သွားနေအိတ်တလုံးနဲ့လာယူသွားလိုက်အိတ်တလုံးဝယ်ထားကျော်ကလည်းကောင်းဝယ်ထားမဟုတ်ဘူးပေးသည်မြမုတ်ကိုပေးသည်မြမုတ်ကိုပြန်ပြီးတော့ပေးသည်မြမုတ်ကိုပေါ့နော်အဲ့ဟိုဂျိုင်းဟိုကလုံးလို့ရအောင်လို့ယူသွားကြတာအပူတွေကရမ်းလို့ရတယ်လားအဲ့လားကြောင့်မို့လဲတော့တော်လိုင်းကြီးကကြာတာအဲ့အပူတွေရောက်မယ်နော်ပူရီရမ်းလို့လို့တော်လိုင်းကြီးကကြာသွားတာရေတက်ငစင်ဟိုင်းကြီးများလို့ရေတက်ငစင်ဟိုင်းကြီးဟမ်တကယ်တကယ်ကို့ဘဝနဲ့ရင်းရင်းရဲလားကို့အတတ်နဲ့ရင်းရဲလားကို့မိသားစုနဲ့ရင်းရဲလားဆိုတော့တရားမှမရင်းရဲဘူးရင်းရဲတဲ့လူကရှားပါတယ်အကျိုးကတော့ရင်းကြပါတယ်အမျက်ထွက်အောင်လို့ရင်းထဲကြတယ်ဟုတ်တယ်အမြဲထွက်အောင်ရင်ထဲကြတာစကလုံးကောင်းကောင်းလေးပြောရဲအရန်ကောင်းတယ်စကလုံးလေးစကလုံးကောင်းကောင်းလေးပြောပြီးတော့ကောင်းကောင်းလေးအရင်ထွက်အမြဲထွက်သွားကြတာခဏတက်ဖြုတ်တော့တော်ထဲနေလိုက်ပြတယ်နေပြလိုက်တယ်၅လတိုင်းကြီး၆လတိုင်းကြီးတစ်နှစ်ကန်ကြီးနေပြလိုက်တယ်ပြီးွားတော့ဘာလုပ်လဲကိုတိကိုတိတာယာတဲ့နေရာကိုသွားကြတာပဲနော်တာယာတဲ့နေရာကိုရောက်သွားကြတာပဲပြီးတော့ကိုစီကိုတီတာယာတဲ့နေရာကိုရောက်သွားကြတာပဲအာဘာဖြစ်ပါတယ်ညာဖြစ်ပါတယ်နဲ့အာကောင်းကောင်းလေးပြီးတော့အလားတွေကိုလည်းအဟုတ်ကြီးထင်အဟုတ်ကြီးထင်အမှတ်ကြီးထင်ပြီးတော့ဟင်အဟုတ်ကြီးထင်အမှတ်ကြီးထင်နေကြတာမကျွန်တော်တော့ပြည့်ပြည့်ပဲဘာမှဟိုသူများအခုသူများနဲ့မတူအောင်ကျွန်တော်အမြဲလုပ်တယ်အမြဲနေတယ်ဟုတ်အခုသူများနေဆိုရင်အခုဘာလုပ်လဲအာဟိုဟိုဒီနေ့ဒေါ်အောင်ဆန်းစုကြည်မွေးနေအပန်းပန်နာတို့ဟိုဗာလဲကိတ်မုတ်ခွဲတာတို့နောက်နေ့တွေကြည်လာအဲ့လိုမျိုးလိုက်လုပ်လာမြကြည်မလုပ်တော့ဘူးအပန်းပန်လို့လိုက်ဖမ်းနေဖမ်းနေဖမ်းနေဆိုရင်တို့မလုပ်ရတော့တရားမှမလုပ်ရတော့ဟုတ်လားလုပ်ရလားရင်းရလားပြောရင်းကြည့်မနေ့ပြန်စောက်ကြည့်မယ်အဲ့လိုလူရှိလားဟမ်အဲ့လိုမျိုးကိုကျိုးစုံပြီးလူရှိလားစောက်ပူရစောက်ပြန်လုပ်ပြအဲ့ဒါကြောင့်စောက်မြန်မာနိုင်ငံတိုးမတက်ဆောင်မြန်မာနိုင်ငံဘာလို့မတိုးတက်တာလဲဘာလို့ခုတတိဟိုအာနာရှင်တွေရဲ့အုပ်ချုပ်မှုခံနေရတာလဲဆိုတော့စောက်ပိန်းနေရှိနေလို့နော်စောက်ကြီးပေါ်စီနှမ်းကျူးနေရှိနေလို့ပြောလိုက်ရင်လည်းအောင်မင်းလွန်ရန်ကြောက်အောင်မင်းမဟုတ်ဘူးကပြောလိုက်ရင်တုံညာလွန်ရန်ကြောက်အဲ့လိုမျိုးပြောပါများလို့လားမင်းကိုလည်းဘေးရောက်နေရောက်လေရောက်ပြီရောက်ခံပြီပြောမယ်ပြောမှာပဲမတိတဲ့နန်းလပိန်လုံးတွေတော့ပြောမှာပဲဟမ်အ
ရမရောအန်အန်ဒီချင်းချင်းအမလေးအနီအောင်ချင်းချင်းညီလိုက်ကြတာညီလိုက်ကြတာဆောက်ဆံမရတဲ့အချိန်တုန်းကဟမ်ထပ်ဖို့ဆိုတာလည်းမသိကြဘူးအဲ့လိုဆောက်ဆံမရတဲ့အချိန်တုန်းကတော့ညီလိုက်ကြတာပူဆိုးပါဆက်ပဲဟမ်ဆောက်ဆံနေလည်းမြင်ရောအနီအောင်ချင်းချင်းတော့အပွဲတွေကပွဲပွဲသွားတယ်ဆောက်ဆံရတာလည်းမြင်ရောအနီအောင်ချင်းချင်းတော့အပွဲတွေကပွဲသွားတယ်ပထမတော့တော်လန်ကြီးတော်လန်မဲ့ပါညာဆိုပြီးတော့ဟမ်စကောင်စီကိုတော်လန်မဲ့ဆိုပြီးတော့မူရင်ဟိုပုံရံသူတော့မေ့သွားကြတယ်အချင်းချင်းပြန်ကြိုက်နေကြတယ်ဒုစကန်ခွေးတွေလိုပဲအချင်းချင်းပြန်ကြိုက်နေကြတယ်ဆောက်ရက်မရှိဘူးဆောက်ရက်မရှိလိုင်းပေါ်မှာတက်ကြိုက်ဟင်အဲ့လားတော်လိုင်းကြီးလားဟုတ်တယ်ဟန်ဆောင်ကောင်းသူတွေဟန်ဆောင်ကောင်းသူတွေများနေလို့ဟုတ်တယ်နော်တော့ရေးအချင်းချင်းလိုင်းပေါ်မှာတက်ကြိုက်နေကြတာသူ့ငါကြိုက်ငါသူ့ကြိုက်နေစကားမွေးရတဲ့ခွေးတွေကြနေရပဲအယိုးတဲ့ချောင်းဝေစုမတဲ့အယိုးတဲ့ချောင်းဝေစုမတဲ့ဖြစ်အယိုးတဲ့ချောင်းဝေစုမတဲ့တော့လိုင်းပေါ်မှာတက်ကြိုက်နေကြဆပ်ဘူရဆောက်ရမ်းလောက်တာအရမ်းပဲဟုတ်လားမကြည့်မဟုတ်ဘူးဟမ်မနေ့ပြန်လောက်ကြည့်မလားမနေ့ပြန်လောက်မလားအဲပန်းတပိတ်တွေဟိုပန်းပန်နာတို့ဟိုတနခါလိမ့်နာတို့ဟမ်ဖမ်းနဲ့ဖမ်းနဲ့ပြောတော့တရားအောင်မရှိတော့အိမ်နဲ့အိမ်ကြီးတော့မထွက်တာအဲညမနိုင်ငံမှာအဲညမာတွေကလေတော်တော်ဆောက်ရှက်မရှိအမှတ်သေးခြင်းမရှိပေါ်ပြူလာဖြစ်ခြင်းကြွားခြင်းဝါခြင်းလို့ကြွားခြင်းဝါခြင်းပေါ်ပြူလာဖြစ်ခြင်းလို့အဲ့မှာတတ်တတ်ကိုလုံနေကြအရာကြောင့်မို့လဲနော်ကောင်းကောင်းလေးဟိုအာနာရှင်နေအာနာရှင်နေကောင်းကောင်းလေးကိုဟိုဗာလဲဟွာတွေပေးပြီးတော့မလုံးလေးပေးဟိုဟာဗာလဲဟိုဟာတွေလုတ်ပြီးတော့ကောင်းကောင်းလေးအုပ်ချုပ်နေတာလေဟင်ဟိုမှာရှေဖုံးကြီးကခောက်တဲ့လူနဲ့ပြည်သူကနာလိုက်နာဖုံးကြီးကခောက်တဲ့လူနဲ့ပြည်သူကနာလိုက်ပြည်သူကတော့နာဘက်ကပေါ့ဟင်အဖိုးကခွေးနှစ်ကောင်ပလင်လူတဲ့ကြားမှာပြည်သူကမြေသာပြင်ဖြစ်ဟုတ်ကဲ့မြေစာပြင်မဟုတ်ခွေးနှစ်ကောင်ပလင်လူတဲ့ကြမှာပြည်သူကစက်ွက်ဖြစ်ငေါ့စားမဲ့တခင်ကဘယ်တခင်မှမသိဖြစ်ဘယ်ကိုဘယ်ခွေးမှမသိဟင်ပြောတော့မှရှေ့ဆောက်ဂျမ်းရိုင်းမဲ့ပြောတော့မှဂျမ်းမသိဂျမ်းရောင်းမပြောဘူးဟုတ်ပါလေအစိမ့်ဘက်သွားတော့လေအစိမ့်တွေကစစ်ခွေးတွေကအနီဘက်ကလာတယ်ဆိုပြီးတခါရဲ့ဖန်းစီကြချုံအောင်ကြဟိုအနီဘက်ရောက်ပြန်တော့လေဟိုပါလေဟိုအစိမ့်ဖြစ်တယ်ဆိုပြီးတော့ဒီဘက်ကချုံအောင်ကြဖန်းစီကြတက်ဖြတ်ကြတယ်ဟမ်ပြည်သူကဟိုဘက်ပြီးကြတော့မလို့ဒီလိုဘက်ပြီးကြတော့မလို့နိုင်ငံသားလဲမြေကြီးမြန်မာနိုင်ငံသားတွေဟမ်ဒီများနိုင်ငံတွေမှာလူသတ်မှုဖြစ်တယ်ဘယ်နိုင်ငံသားလဲကြည့်မြန်မာနိုင်ငံသားစောက်စည်းရမှမရှိတာအုပ်ချုပ်တဲ့မင်းရလဲမကောင်းလေတမင်းတက်နောက်တမင်းရလဲမကောင်းနောက်တမင်းတက်နောက်တမင်းရလဲမကောင်းအုပ်ချုပ်တဲ့မင်းမှမကောင်းတော့ခေါင်းမမလုံတာမိုးဝကြွားပြီးတော့ဆိုပြီးတော့အိမ်ထဲမှာဟုတ်တယ်လားအဲ့လိုပဲခေါင်းမလုံတော့မိုးဆိုပြီးတော့အုပ်ချုပ်တဲ့မင်းမှမကောင်းလားဒီမြန်မာနိုင်ငံအကြည့်လိုက်လေခုမြန်မာနိုင်ငံမြန်မာနိုင်ငံမြန်မာဈေးကိုကြည့်လိုက်ယုံစရာကောင်းအောင်ယုံမို့တော့ကောင်းတယ်တုံးတော့မတုံးဘူးဟင်အဲ့ဒါပြောချင်လို့လေကြားနေပြီပြောချင်နေပြောကောင်းလို့မပြောကောင်းလို့နော်အော်ပြောရင်လည်းဟိုကဖြစ်နေုံပဲဆိုပြီးတော့ကြာနေ
အမှန်တည်းပြောလို့ငါအမုန်းခံနေအောင်မဲလို့ဆိုပြီးတော့စဉ်းစားလိုက်တယ်မပြောသေးဘူး။ဟောနောက်ပိုင်းအမှန်ပြောလဲမုန်းတော့ကိုရဲကငါလူကမုန်းနေရ။မုန်းလက်စနဲ့စက်မုန်းပါလေဆိုပြီးပြောချပလိုက်။မုန်းလည်းမုန်းမစီတော့အမုန်းခံပြောမှာ။ဟောမမဟုတ်တယ်မျိုးလုံးနဲ့မှအငင်ကက်နေရ။အခုဖမ်းနေလဲပြောအမကြီးဒီနေ့အမမနခင်းနဲ့ဖမ်းနေတာဖမ်းနေတော့ဘဒုမဟိုပန်းမပန်ရတော့ဖမ်းပြလိုက်တော့ဟင်ချီသည်မဟိုထိုးထားတဲ့ခေါင်းမောကပန်းလေးတောင်ပြန်ဖြစ်သွားသေးတယ်အလားလားဟမ်အလားလားလို့နိုင်ငံချစ်တယ်ဆိုတွန်းလန့်ခြင်းလေအနာရှင်တွန်းလန့်ခြင်းအစိုးရရွေ့ဝါကြားလာပြီဟမ်မိသားစုတွေမှာကြောက်လို့ဟိုမိသားစုအစာငတ်မှာကြောက်လို့ကျွန်တော်အမေကအတက်ကြီးနေလို့ကျွန်တော်အဖေကအတက်ကြီးနေလို့ကျွန်တော်မှမိသားစုရှိလို့ကျွန်တော်မိသားစုကဘယ်သူကလှုပ်ကြွေးမှလဲလို့လူကျင်တော့ဒီမိုကရေစီဟမ်ဒီမိုကရေစီလူကျင်ပြီးတော့အိတ်ကက်ထဲမှာအစင်ကြီးက6ပိတ်တာနဲ့ပိတ်တာပေါင်းများတောင်များစာနဲ့စင်ကြီးတွေထည့်တာရအောင်မယ်အာကြီးကြီးနော်အမလိန်စားကောင်းတဲ့လူတွေကလိန်စားအောင်ပါလိန်စားကောင်းတဲ့လူတွေကလိန်စားအောင်ပါတော်လိုင်းသမားအစ်စ်တရားလေးဩ sorry နိုင်ငံရေးသမားအစ်စ်တရားနိုင်ငံရေးသမားအစ်စ်တရားဘယ်တော့မှသူတို့အသိမခံလမ်းမေးရောက်မခံအသေးမခံလမ်းမမှာအသေးမခံအသေးခံဘေးမဲ့လမ်းမပေါ်မှာအသေးခံဘေးမဲ့လူငယ်တွေဟိုပဲရွေးပြီးတော့မြှောက်ပင့်ပေးတာဟင်မင်းတို့နောက်မှာငါရှိတယ်မင်းတို့နောက်မှာငါရှိတယ်မင်းတို့အရင်တည်ပြမင်းတို့အရင်တည်ပြမင်းတို့နောက်မှာငါရှိတယ်ဆိုပြောကောင်းဆောင်ဆိုတာအရှိရာဥဆောင်နိုင်ရတယ်တိလာကောင်းဆောင်ကအရှိရာဥဆောင်နိုင်ရတယ်အနစ်နာခံနိုင်ရတယ်လက်အောက်ငယ်သားပေါ်မှာတနာညာတာတက်ကြတယ်နော်လက်အောက်ငယ်သားတွေရဲ့တတချောင်ချီရွေးကိုဆောင်ရွက်ပေးတက်ကြတယ်အလားမှာကောင်းဆောင်ကောင်းလို့ခေါ်တာငါတော့အသေးခံလို့မရဘူးငါတော့အသေးခံလို့မရဘူးဆိုပြီးတော့အသေးခံမဲ့လောက်အောင်ငယ်တော့အသေးအံပရက်ရှာကြီးပြီးပြီးတော့ဟင်တေဝါတဲ့ရဲဘော်တွေအခုခေါင်းဆောင်လောက်တဲ့လူတွေတိလာမေးကြည့်မသိဘူးချိုတက်တိတ်လေးတကြိုလိုက်ရတဲ့ရဲဘော်တွေရှိတယ်လို့ချို့မြောင်းနေထဲမှာလူမသိသူမသိနဲ့အတက်သေးွားတယ်ဟမ်ပုတ်ပွားပြီးလောက်ပြီးထိုးခွေဆွဲကြီးဆွဲနဲ့အဲ့လိုရဲဘော်တွေလည်းရှိတယ်အတက်ပေးလိုက်ရတာတိုင်းကြီးနဲ့တိုင်းကြီးအတွက်ပြည်သူအတွက်အတက်ပေးလိုက်ရတာဘယ်ဝင်ကြီးတက်မှအတွက်အတက်ပေးတာမဟုတ်တလို့ပဲခေါင်းဆောင်အတွက်မှအသက်ပေးရလည်းမဟုတ်အဖြူအတွက်အသက်ပေးရလည်းမဟုတ်အနီအတွက်အသက်ပေးရလည်းမဟုတ်အပြာအတွက်အသက်ပေးရလည်းမဟုတ်အစိမ်းအတွက်အသက်ပေးရလည်းမဟုတ်ငါတို့အသက်တွေလာပေးတယ်ဆိုတော့ငါတို့ပြည်သူအတွက်ငါတို့နိုင်ငံအတွက်ရိုးသားတဲ့ငါတို့ပြည်သူအတွက်ငါတို့အသက်လာပေးတာနော်လှပလုံးနဲ့တာယာလှပဝဖြိုးတဲ့ငါတို့မြန်မာနိုင်ငံအတွက်ငါတို့အသက်ကိုပြန်ပေးတာအသက်ကိုလာပေးတာတဲခေါင်းဆောင်တော့မှမဟုတ်အဖြူအတွက်လည်းမဟုတ်အနီအတွက်လည်းမဟုတ်နော်ဒေါန်စန်းစုကြည်အတွက်လည်းမဟုတ်နော်သမနာဦးသိန်းစိန်အတွက်လည်းမဟုတ်မင်းအောင်လှိုင်အတွက်လည်းမဟုတ်ရှင်းရှင်းပဲငါတို့ကတော့
อาณาชินแต่ละแต่ละเรื่องอาณาชินมันเนี่ยเอาได้เข้ามาไปจูบิงโอเข้าจูงโอบามาเจนตัวละมาไปซาบูรีรอซาบูรีรอเต็มเลยกูเนาะตุ้มย้ายชาวนายไล่บีไล่มีชาวเชียงรายชาวเงียบที่ไปห้องมาลูกพยายามมาลุยเชื่อกูกลัวพอถ้าขามาจำมุมมันติงเงี้ยอะไรพี่เนี่ยพยายามมาลุยเชื่อกูกลัวกันเลยพอถ้ามาจำมุมมันติงกูจีดีกลางหลังส่วนลูกกูดีบลูพี่ออมเลยยาอีตมราวะเนาะยาอีตมราลูกปีดูว่าติมแบบยุคันเนี่ยไปท้าวารอสุวารอเนาะไอ้ลูกกลางหลังเลยกูเอามาปีดูเรียพังขันเลยปีดูเรียพังขันเลยปั้นปั้นลูกที่เนี่ยปั้นปั้นลูกพังขันเนี่ยลูกสิแต่เพื่อใจเนี่ยมาวนพังเนี่ยลูกเนี่ยสีตัวเองเนี่ยพังขันลายอะไรลูกเนี่ยไอ้ลูกพังขันลายอะไรปีดูเรียสิบาดาวงอยู่วิมานเลยเป็นรูดาวงอยู่วิมานเลยเป็นรูดาวงอยู่วิมานเลยเดียวไอ้ตัวนี้เราตีละสิเลี้ยงวันละมันไม่เบาเนี่ยว่าอันนี้ข้อข้ามูลเอาไว้ฮะเบเนี่ยมาได้ไว้เอาเมียงวันเลยเบสกังงงตีในวันเลยตีในวันเลยสกังงงพี่ละตัวพี่จะบ่งตัวยังมูลเอาไว้ก่อนได้แค่เนี่ยเอาเรื่องละโอเคกับบลูเคเลสหรอสกี้ยองสกี้ยองนี่หรอมะกาวเนี่ยลูเรียจีซูนี่แหละตัวจังมุโลมะกาวเนี่ยลูเรียจีซูนี่แหละตัวจังมุโลมันกันเนี่ยลูเรียกาวงงเนี่ยอุบลีท่านมาบรูมาไม่สิวเลยโอ้อุจากันอะไรตัวหัวเลิกท่าได้เลยหาตาปงมันไม่เลิกท่าได้อุบลีท่านมาบรูมาไม่สิวเลยมาเราอุบลีท่านมาตัวรู้สิเลยว่าลูกพี่อุบลีท่านมาตัวรู้สิเลยสักข้าวเจ้าลูกสักข้าวเจ้าลูกโอ้ดูเดียดูเดียกลางดาวนี่อากูกามาดูเดียกลางดาวนี่อ่ะปูรังสูงเลยดิสักการะเจนเสียอยู่ดูคู่ดูอยู่เยอะแต่ตัวมันตั้งไรหนาไปเยอะสักการะปุ่นนั้นมีไว้ตัวอะไรไม่สกังดีปุ่นนั้นมีตัวอะไรอาณาเชมปุ่นนั้นมีว่าไงถูกว่าเด็ดไปว่าไม่สู้อาณาเชมปุ่นนั้นมีว่าไงงานนี้มาดูงานยังดูเชื่อว่าจะให้ดอกยาสีใจเอาอะไรไปว่าอยากชิมหมดเลยกูว่าอยากชิมหมดเลยเชฟโอ้ใช่จ้ะโอ้บาลีชาลูจีเรลูเลยก่อนชาลูจีเรลูเลยเขาหน้าไม้นี่อะใจอ่อมเขาหน้าไม้นี่โอ้เสียบายนี่โอ้เจ้าตัวไม่ยาบายนี่พอพี่มาลูเขาหน้าไม้นี่อะรอเส้นบีจ้าวะเนาะเส้นบีเรลูเลยอะรอตัวเส้นบีเนี่ยตัวจำลูอางะอารมณ์ลุ่มไม่ที่งาอารมณ์กังวลลุ่มไม่ที่เนี่ยมันย้อนเนี่ยมันใจบุบันเนี่ยแล้วไปเลยอยู่เส้นเหมือนเราตั้มีไปลุ่มตั้มไม่ยาเนาะตั้มก็ลุ่มจริงจริงยาลุ่มยาตั้มีไปลุ่มตั้มไม่ยาตัวกูโอ้บลูยอมเลยเอาจู่วิตรุปย่อเรื่องหามันเนี่ยไรส์บาลุลโลไรส์ไอ้ลุลโลมาตรุปีเรียบสั่งลีดิมินุยามาโอแล้วจำมุตรุปแมนเนี่ยเป็นย่อมาโอมาเรื่องตีนที่ว่าตีนที่ว่าเป็นสิไอ้ลุลโลย่อมขังไอ้ลุลโลย่อมขัง
အဲ့လိုမျိုးအမှန်ကန်နေလုံနေတဲ့အမှန်ကန်မတို့လက်အောက်မှာမဝင်မဲနဲ့တိုက်ပွဲဝင်နေတဲ့ချုံတော်ရဲဘော်တွေရှိတယ်အဖွဲ့စည်းလေးရဲဘော်ဖွဲ့စည်းလေးရှိတယ်အဲ့လိုဖွဲ့စည်းကြီးကြတော့ MA လို့ပဲဖွေးတောင်စားမှပဲဖွေးတောင်စားမှစောက်ဖက်မလုပ်ကြအောင်စောက်ဖက်မလုပ်ကြအောင်ဟင်เออทอบปูมาเลยสอบพัดไม่รู้จักอโชมาณีเสียเต้ดีเราไม่ชื่อเต้ดีเราไม่ชื่อตอกเสียเยเราไม่ชื่อหึบรรดุเสียมาเลยอกุญีไม่ต้องเยไม่ต้องเยแล้วตรุหาเนี่ยตรุนายอ่ะနိုင်ရတောင်းဝန်ထမ်းပြီးနိုင်တဲ့ဝန်ထမ်းပြီးတော့လုတ်ပြန်တော့လေဟင်ထမ်းပြီးွာဘဒုလောက်ခံလဲလိုက်မေးဘဒုလောက်ခံမှမဟုတ်စစ်ကြောရတဲ့ရောက်အသေးခံလိုက်အဲအဲ့လိုဖြစ်နေငါတို့လက်ကငါတို့လောက်ခံမဟုတ်လေငါလောက်ခံမဟုတ်ဟိုလူလောက်ခံ MG လောက်ခံမဟုတ်ဟိုလောက်ခံမဟုတ်ဒီလောက်ခံမဟုတ်ညာဆုံးတိတ်ွားတော့ဘဒုတိတ်ွားလဲအဲ့အသက်ခံလိုက်ရတဲ့ရဲဘော်တွေအဖမ်းခံလိုက်ရတဲ့ရဲဘော်တွေသူတို့စိတ်တက်နဲ့သူတို့နိုင်ငံရေးကို sorry နိုင်ငံရေးမဟုတ်ပြည်သူအတွက်ဆိုပြီးတော့တိုင်းပြည်အတွက်ဆိုပြီးတော့သူတို့ဆုံးဖြတ်ချက်နဲ့သူတို့အနစ်နာခံအနုနာခံပြီးတော့သူတို့ဘဝတွေအစပေးဆက်ပြီးတော့နိုင်ရာပတ်ကင်လှုပ်သွားတဲ့ယောက်ျားရဲဘော်တွေရှိတယ်ဟင်ယူဂျီရဲဘော်တွေရှိရဲ့ချုပ်ယူဂျီတွေကချုပ်ယူဂျီတွေကဘယ်လောက်အောက်ခံမှမမနေဘူးတရန်တို့နိုင်လောက်ွားတယ်တို့ဟာနဲ့တို့ဖန်နေပြီးလောက်ွားကြမင်းဖန်ခံနိုင်ရတယ်ဘယ်ဝင်ကြီးတည်တယ်စစ်ကောင်စီကဘယ်ဝင်ကြီးတည်လဲအဲ sorry ဟွာအင်ဂျီယာရောဘယ်ဝင်ကြီးတည်လဲအင်ဂျီယာလည်းဘယ်ဝင်ကြီးမှမတည်ဟင်ဘယ်မဲ့ဤလုံးမှလည်းသိကြမှာမဟုတ်ဘူးသူတို့ပြောမှာဖင်ရားပြီးလောက်တောင်သူတို့လောက်ကသွားရင်မသိဘူးလေသူတို့ကဆက်ကားသားနဲ့လဝါရိုက်ထားတာဟုတ်ပဲသိမလဲဟုတ်တော့လားဟုတ်တော့လားမဲဆောင်မှာအော်အသက်နေတဲ့လူတွေပဲဟမ်တော်လိုင်းရင်လောက်ပါရဲ့လောက်ပါတယ်ပြောတော်တဲ့ဝင်ပါရဲ့ဝင်ပါတယ်ပြောကြည်လိုက်တော့လှလှပပလေးနဲ့မင်းသမီးရှုံးပေးရတယ်မင်းသားရှုံးပေးရတယ်ဝတ်ထားတာကော့ပြန်လန်ထွက်နေရပဲဟမ်တော်လိုင်းနှစ်ဆတည်းရအိမ်ကပေးလိုက်တဲ့ပစံအိမ်နောက်မှာငွေတွင်းများရှိလားမသိဘူးပြောလိုက်အလူခံတာမဟုတ်ဘူးအိမ်ကပေးတာနဲ့အိမ်ရပတ်မိုးပေးတာအိမ်ရပတ်မိုးပေးတာအိမ်နောက်မှာငွေရင်းရှိလားမသိတော်လိုင်းကြီး၄နှစ်တည်းဝင်သွားကြီးအဲ့၄နှစ်ကာလလုံးလုံးအိမ်နောက်ဖွင့်မှာသူတို့အိမ်နောက်ဖွင့်မှာငွေရင်းများရှိလားမသိငွေပရိသာပင်များရှိလားမသိအလူခဏာမဟုတ်ဘူးအိမ်ရပေးတာနဲ့ပဲဂျိုးနေပြီမအန်တိုနေပြီအန်တိုနေပြီတိလားနော်စီကိုင်းနဲ့လက်ကတော့စီပီမှာပဲရဲတင်းတင်းပြောချလိုက်စီကိုင်းနဲ့လက်ကတော့စီပီမှာပဲဒါမဲ့စီဘုံတော့မောမတောင်းနဲ့ပေါ့လက်မှကျန်တဲ့အပေလောက်ကိုပဲသွားပြီးတော့ဝေတဲ့ဟိုလာပြီးတောင်းရတဲ့လူပေးမဆုံးနဲ့ပေါ့ဘုံလိုက်ငဲ့ပေးပေါ့အခုကမဟုတ်ဘုံလိုက်ကကိုကိုတိုင်းတောက်တယ်လက်မှပေးတဲ့ဟာလောက်ပဲသွားပြီးတော့ပေးဆုပ်ခိုင်းတယ်ဟင်စီကိုင်းနဲ့လည်းကတော့စီပီမယ်ဆိုတော့သိတာပေါ့နားလေအဲ့လိုမျိုးလေးဆိုအဲ့လိုပြောပြီးဆိုရင်နားလေပေါ့အုံနောက်ရှိရလူဆိုတော့ထောက်ပို့လုပ်ချင်လို့မှမဟုတ်တာအဆင်ပြေချင်လို့
ခဏတစ်ဖြုတ်ရင်းပြလိုက်တယ်နောက်ပိုင်းအမျက်ထွက်လာတယ်လေအမျက်ထွက်လာတော့ကိုစီကိုစီထွက်သွားကြအောင်အပြောလေးတွေနဲ့တကြားလုံးလေးတွေပတ်ကြွေသွားတာဟမ်ဆောက်ကောင်းတော့ဆောက်နေကြရတယ်ဆုပ်ကောင်းတော့ဆုပ်နေကြပြီ။ဂျာလုံးလေးပတ်ကြွေးသွားတော့ဆုပ်ကောင်းတော့ဆုပ်နေကြပြီ။ရှိတဲ့ရှိထရရင်အခုချိန်ကြီးဘာကြောင့်လွတ်လပ်မရလဲ။ဘာကြောင့်အမှန်ကန်ဒီမိုကရေစီမရလဲ။ဘာကြောင့်အမှန်ကန်လူ့အခွင့်အရေးမရခဲ့ရလဲ။ဒီလိုမျိုးရင်းနှီးပွားတဲ့လူတွေရှိလို့ရင်နီးွားရဲဆိုတာသူတို့ဘဝကိုခဏရင်နီးမြုပ်နှံမိွားတော့ထွက်လာတဲ့အမျက်ကိုယူွားကြတာဟမ်ယူနီဖောင်းလေးတွေဝတ်တပုံလေးတွေရိုက်စကားကောင်းကောင်းလေးတွေပြောဟမ်ဘယ်သူကအချိုကြိုက်တယ်အချိုကျွေးလိုက်ဘူးကအချင်းကြိုက်တဲ့အချင်းကျွေးလိုက်လက်တလုံးကြလိန်လိုက်အဲ့လိုမျိုးလူတွေကြတော့အမလေးရက်ဆက်တယ်လူချက်ကလည်းနော်အဲ့လိုမျိုးလူတွေကြတော့လူချက်ကရက်ဆက်တယ်ပိုးဆိုးပါဆက်ပဲဟင်ဘူးအဲ့လူတွေတွားကြည့်လိုက်ဘယ်မှာရှိလဲဟင်တိုက်ခန်းနေနဲ့ကားနေနဲ့တောင်းမြန်မာနိုင်ငံမှာမဟုတ်ဘူးเนาะသူများနိုင်ငံမှာသူများနိုင်ငံမှာဈေးအပေါ်ဆုံးအိမ်တော်ဘယ်2500ရှိတယ်ဈေးအပေါ်ဆုံးတော့ဒါအောက်ထက်အပေါ်ဆုံးပဲ2500အိမ်ကောင်းကောင်းမဟုတ်ဘူး2500ရှိတယ်ဘယ်2500အိမ်လုံးချင်းဆိုရင်တော့တွက်ကြည့်ပေါ့တစ်လောက်ဘယ်3,000-5,000လောက်ရှိတယ်အဲ့လားအင်းရပေးတာလားအင်းရပေးတာလားတော်လန်ရေးထဲရောက်သွားမှစားနိုင်တောက်နိုင်ကြဘဝတွေမေးကုန်အဲ့တော့မှဇွတ်တွေကိုငါကဘယ်တော့မှပါဖြစ်လာတာဇွတ်တွေကိုဇွတ်တွေကိုအမလီငါဘယ်တော့ဘယ်အချိန်နဲ့တော်လိုင်းမဆက်ကနေစားတော့လာနိုင်တာကျွန်တော်တို့ကရှင်းရှင်းပဲပြောမယ်ကျွန်တော်ကတော်လိုင်းမဖြစ်ခင်တည်းကကျွန်တော်တို့အိမ်ကဟိုးရင်ထဲကသူများအိမ်နောက်မှာငှားနေရတာအိမ်နောက်မှာငှားနေရသူများအိမ်နောက်မှာအိမ်နာဘေးနားမှာငှားပြီးတဲတီတီလေးဆောက်ထားရတာဘောကအိမ်လာကတော့သူများလို့ကောင်းမွန်မတတ်နိုင်တော့ဟမ်ဟိုတောင်းကြော်တန်လေးတွေညီုံငှားပြီးမှအိမ်လေးဆောက်ဖေဖို့ဖေးရဲလေးနဲ့အမိုးတော်မမိုးနိုင်လို့အမိုက်ပုံသားမှရှိရဲဘယ်သူကလာပြုတ်သွားလဲပြုတ်သွားတဲ့ဟာကိုမိုးထားတာဒါကျွန်တော်နေခဲ့တဲ့အိမ်ကျွန်တော်နေခဲ့တဲ့ကျွန်တော်အိမ်အဲကျွန်တော်ဘွားပြောပြတယ်အခုကဟိုအရင်တော့ငပိတောင်နတ်မှန်မှန်နဲ့အရင်တော့ငပိတောင်နတ်မှန်မှန်နဲ့လူတွေကအခုမှဟိုဘာလဲဟိုကြက်ကုန်းအောင်လေးကစားချင်ရတာနဲ့ဟိုအင်းကြီးလေးမှဝှစ်ချင်ရတာနဲ့ဟိုဆိုဖာပေါ်လေးမှထိုင်ချင်ရတာနဲ့အမလေးရဲ့ခင်ဗျာစိန်ရှိနေရပြောလားစိန်ရှိနေရပဲဟမ်တကယ်အနာရှင်ကိုတော်လန်ကြီးလုံးမှမဟုတ်တာဆောက်ကိုကျိုးစီပွားရှာခြင်းလုံးလာကြတဲ့ဟာတွေရေပေါ်စီလာလောက်ကြဆောက်ရှက်မရှိဟင်အဲ့လူမျိုးကျွန်တော်ပြောတဲ့အချက်တွေနဲ့လွတ်တဲ့လူရှိရင်ထွက်လာခဲ့ရေတင်းတင်းထွက်လာခဲ့ကြည်ခြင်းလုံးမြင်ခြင်းလုံးဟင်ထန်ကြောခြင်းလုံးဖူးညော့ခြင်းလုံးတံမိုးထားခြင်းလုံးအဲ့လိုလူမျိုးရှိရင်ထွက်လာခဲ့စမ်းမကျွန်တော်ပြောတဲ့အချက်တွေနဲ့လွတ်တက်လို့
是啦，文看爷啦，文看爷那边，文看爷的路是啦。我爱吃的呢，路的熟的好，文看爷啦。啊，我找了一马把文爷路的。喏，就有在咱那拉比找了一拉，那个路刁么些。这样古早话啦呗，这样古早话啦呗。手机手机里带来么的表，没事人捏，捏拢你木，掉没掉不改，好路改来，地路改来。你有没有搬住了吧？搬住啊，这找我拉了，俺先拉的。进来你们就跟嘛，他们进来打搬住，搬住的呗。这找我拉，那还搬住的呀？啊，主要你啊，俺先拉的。这还讲俺十六张甜蜜的，这个十张都老没招标，这个搬十张都老没拉，他们都嘛那么细。都嘛，那么修，都嘛，那么修，啊！啊，生意俺都拉的，都找拉的，办都哦，办事的让兄弟呀，找人嘛来付，俺拢有哎，这个俺们干六点也六点，养生没修，哦 ，sorry， 好的，养生没修。咱们那那木耶，那那都着木耶，养生那么细。啊，主要呢，垃圾不收不收的，记录讲，我记哩，就那特定的国家，啊，搬走里的，拉满了呀，目前的搬走了，拉满了。啊，这个是个地老养老，是个地老养老。他们都很难洗，他们就难洗。这个办事的呀，看哪里呢？现在那些都承认就挖下来，办住的也别让我们住。办住的也别让我们住。哎，一路外找来嘛嘞，啊，主要你呀。人拉比着你呀，人有家；人拉比你呀，人有家。办事要你家着，当然嘛，事蛮多的，留着家着。我米几的嘛，不是功劳的。就拿我来百姓百家救命那么的。百姓百家救命那么的。就挖下来的，这泡泡呢？啊，都成都卡比挖的这家就挖下呗。但是什么的呀？都里头别人我们就，你也有的，你也有的家的，喏，路面，七十也高了你呀，路肩这么不会细的你呀，嘛了有的家的地都要你呀，地板都里呀。阿拉表表啦，阿拉表表啦，阿拉表情红了，喏，做这个也没变呢，做这个你没变呢，喏，那个喏七八的，比都七八的，五八七八的，第七八的，做这个拢没变呢。阿罗阿六八的，阿罗阿六八的，包住了皮筋了。这个路挖的路的，这个路挖的路的，这哪是马来西亚的？这个路挖的路的，
lime mau mati mana terus seluba. Lime mau mati mana tadi kelibet labi seluba jare. Cemaru lime mau mati mana? Cemaru ati kanu mialuba. Ludi makan jenu basu biok. Tadi kelibet labi seluba jare. Tilu besar ni ulah jenama termurah. Tilu luar ya ada ulah jenama termurah. Unyah soin jenama sekama. Jenama sekama. Jawa, tahu bukan? Atau, tengahnya apa jenis tengahnya apa? Tengah macam lupa lagi lu. Air tengah sura lebay. Kidu jura tengah ni, no? Kidu jura tengah lupa lagi lu. Jenama le. ตัวด่าทุกท่านเสียงไม่ถึงนะจันทร์ยาสุนทรเสียงถึงนะมีบาร์ตัวนั้นเจ้าตัวสกันเนี่ยจันทร์เลยลูกปีชาจีมจีอาจจะไม่โอ้ปีดูจูชาเลยทำเมงูลูกปีไรดอกเสียงก็เบาหวานอยู่กลางวันเลยสมาร์บีเลยกลางวันเลยสมาร์บีเลยที่ตรงนี้มาเทปีชาเลยลูกจันทร์นี่ไปขายบีเลยด่าร้านเนี่ยปีดาไปสิเดียวแล้ว จนอะไรเปล่าเลยปีดูปีดูปีดูเบียร์ทาร์เลยหาวจะมูมาทายเนาะจนอะไรตัวเมลี่จนอะไรเบียร์ทาร์บิดาจนอะไรจะมูทาร์จนอะไรจะมูทาร์ทารังจนอะไรเหว่ไปสิเดนอ่ะปีดูจุยทาร์เลยทำเมงูลูกปีไรลูก จนอายุลูกดำหมดจนอาเลนันชิมามาลูกพี่ออกมาถ้าที่ตรงนี้มาถ่ายท่าถ่ายท่าพี่ออกถ้าเรื่องหัวปีเดียวมั้งเนาะปีเดียวถ้าเรื่องที่บาลีเนี่ยเช่นเอาบาลูเนี่ยเอาใช้เลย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 ส่งมาเลยถ้าจันว่าอาณาชิมสันลูกดำหมดปีดูทำไมปีดูทำไมสุราปีดูว่าเย่บ่รู้ จุดท้ายทำไมนี่สุราแล้วก็จุดอะไรมาบุแต่ช่วงจันทร์ที่เราถ่ายอันนี้ก็สองถ่ายไหนกันมาเนาะถ่ายไหนกันมาลูกหลานลูกจ่าเป็นแม่แม่แม่เป็นยังลูกเด็กลูกเนี่ยส่งไว้บ่เนาะจังหวะจะเป็นลูกนี่จ่าไปลูกเด็กลูกเนี่ยแต่ในลงยามมาเนี่ยงานเด็ดเนี่ยงานเด็ดแต่ในลงยามมาแต่ในกองลงมาเนี่ยงานเด็ดไปยาเราจะลาลงสู่บัวเรามา มาสายมาตายในตลาดลงสุบัวเรามาเอาก็เย็บบ่รู้เปลี่ยนหรือเปล่าตอนนี้ลูกได้เย็บบ่รู้เปลี่ยนหรือเปล่าที่ลูกเปลี่ยนหรือเปล่าปีดูช่วยเนี่ยสาวทำไมมันกันสาเร็จลูกได้ตัวจำลูกจันทร์ติ้งมาขนาดนี้อะไรเราติ้งมาขนาดนี้เราจะพิจารณาเรามาพิจารณาบุญ สกาโร่ลันลาโร่ลงมาเปลี่ยวดับบุเนี่ยเรียกอะไรมาเปลี่ยวดับบุพายาบีเลยมาเปลี่ยวดับบุพายาบีพายาบีเปลี่ยวดับได้สุดจนนั่นเลยตุ้มยาเรือลุงวีลุงวีปัสสันยาหายไปตัวต่อไปยาลาบุยาลาบุยถ้าบุลาบุมวยเลยสุดจนนั่นเลยถ้าบุลาบุกงก็เสียแล้วไม่ใช่ ข้าจ้างเสียบ่เลยมาพูดเอาเนี่ยข้าจ้างถ้าพูดสูงเราถ้าพูดสูงเราเทนจีจ้าเราเนาะเสียบ่เลยอะเทนจีจ้าเราไม่พูดเอาเนี่ยข้าจ้างก็อีกอะไรมาเทจีเทจีไลน์ปัจจัยเสียเราไม่ใช่ปัจจัยเสียเราไม่ใช่แล้วเลยดูเนี่ยดูเส้นเดียวเนี่ยเราไปว่า
ayer bori balu le cuma macam nak, sok tu ni lo, wah, oh tu hanya tu seni wah eh, cina ini, macam awak suri ni, oh. Blue biom le, cewa puai le, cina. Blue biom le, awak jaga kan aku bang, cewa puai itu payah biro, cewa tabu puai itu payah biro. Blue kanu ya le, tanah biar biro blue kanu ya le. Tapi, cina tanah mu biar, main dos kahve biar le, main dos kahve biar le. Pavi leh mabio, nyaw pi leh mabio, macam ni leh ni bersih. Sekarang macam ni kahat je, apa le? Ya bersih. Siapa hanya salu ya? Siapa hanya salu ya? Sekarang apa leh mah? Tiada mana siapa. Oh, beli biom ni. Beli ha, kuasa biar. Saya tak buat hiji. Nangga mua hiji. Kuasa ni teman dalam fusion ni jenah bi. Kau lop dia lop dulu. Fusion ni jenah bi. Kolok dia lop pun mati sahing ni. China itu hanya tu yang biasa. Hanya tawon tidak ada rumah tawon pi. Tawon mati tidak ada rumah tawon seorang mesiu. Pi lema pi easy siapa. Hari kau penyah bila lop ni dia lay lop ni dia. Tu lep rumah makai mana. Tu lep rumah lop makai mana. Paya bilang ni ya, ni ada ni luar dia biar la, ay biar dia jangan luar, kalau dia sayang ni, terus biar dia niya, wo, kau ni teh fikir ni macam ni, jangan luar kau ni dia cakap kau walai, segera dia cakap walai, kau tahu ni kau luar dia, kau tahu ni. Kau tahu aku jadi bukan lop deh. Bel lop buat pipi dia. Bel lop mah bel lop. Lop tu kubu mah terasa sisi ni. Memang kengen ni tahu jadi soal lop ini. Air lop ga. Cina ini jubi deh, jubi lah. Cina ni cina ni, ni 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 Tak lalu, jubila deh. Aku tolong ini mana ada mem, mohon mama mana, lom ni no, kongsa walai mem kemarau, kita kenapa, kalau kongsa ni mana, hmm? Pidu beri, lomui ne, pidu beri pesan ini ne kemarau, tak piao ni lagi mem. Beri tau piang naik mana? Kalau di sana naik mahal le. Lebih awal lama. Lebih awal zaman ni ba. Kusai teman lu ga fusion ni ya bi. No? Kau lu dia lu tu kuat fusion ni ya bi. Rumah pokok ni siapa yang lu? Tapi apa pokok mesu? Kau yang kau nak miji? Kau lemak kau, kau lemak kau mana tu melayu pokok? Alat dua jenis ya, alat dua jenis macam mana lah? Mama romo, orang iya, siapa sih ne? Oh, sakuk milu ber, sakuk misu la, kena lihat orang mizau la, ay mizau la, leang la, kena biri, pin pin mizau,
点米的话就好，点票啊，看那里人话里的人话，搞有米了爱戴没？看那了米做的，啪啪啪啪啪，你看呢？比关于米人话，那第六位，我的那样说，啊，就那漂亮的户，米秀在，他们就那。哎，你呀，嘛对下，培养那种积极积极，对吧？培养啊，培养啊嘞，都背奶奶算哦，都表来去都背奶奶。哎，培养啥嘛，把那米子下来呗。哎，培养呢，嘟嘟，这啥西西，稻浪背奶奶，都那苦包米着，啊，连着苦背的，连背的。哎，培养呢，培养啥呢？苞米着，莲贝的。培养呢，叫培养啥嘞？米糕，哎嘛，都来米呢。哎，六位，这都学嘛过啊？六娃嘞，招人嘛嘞，就那招人嘛嘞，六人搞没？哎，六多少钱搞没？培养那有多少钱搞没？培养那有多少钱搞没？我这啥没事，这班的路呗，班主的路呗。啊，生啊咯，生的人咯，这着拉的，你也这着有的得，还没南西啦没事没事。啊，主的身上养拉的嘞，南西啦没事南没事，啊，主的也着养等于老咱们南里要等于母一年呗。OK， 过来喏，这都得买嘞。就那哎，阿拉巴达拉巴达卡，这面么是也这卡，这面么是也就那路东亚的来过，我也没有阿贝也转，然后这都得买了点，来吃来么呢？嗯，到达来吃么？到不了吃。